တရားနှလုံးသွင်းချက်တရားပဲအာယုံပြုချက်ယနေ့သာသနာနေ့2551ခုနှစ်ကောဇာတက္ကရေ1369ခုနှစ်ပထမဝါဆိုလပြည့်ကျော်6ရက်နေ့ခရင်တက္ကရေ2009ခုနှစ်ဇူလိုင်လ5ရက်နေ့ရန်ကုန်မြို့အမှတ်82နတ်မောက်လံမောဂဝိပဿနာတရားစင်နဲ့လုံငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီးနိုင်နှစ်စင်မပြတ်လာစင်မပြတ်စီရင်ခြင်းပါပြုလုပ်အပ်သောမောဂဝိပဿနာ10ရက်အတိတ်တံအလုတ်တင်အလုတ်ပေးအထူးတရားစကံပွဲကြည့်၏ပထမဦးဆုံးသောနေ့ဤပထမဦးဆုံးသောနေ့အပေါ်၏ညနေပိုင်း3နာရီခွဲမှ4နာရီခွဲအချိန်တိဟောကြားအပ်သောနိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နှင့်ဓမ္မတက္ကနီပါဠိတော်ဝိသုဒ္ဓိမေအထကရာနှင့်မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောကာယ ानु ပသနာရှုပွားနှင့်အလုတ်တင်အမတ်တတရားတော်ဤတရားတော်ကြီးကိုမဟာကြားသိမိမနာကြားကြသိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညီညာဖျားဗျာကရောလိုက်ကြပါအောင်စုနမောတတသတ္တဝါတအရဟတသမ္မာသမ္ဗုဒ္ဓတနမောတတသတ္တဝါတအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတသတ္တဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယောနာတုပါကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမုဂုတ်ဆရာတော်ဖရာကြီးဉာဏ်တော်ကိုဥထိမ်မာထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဖရာကြီးရေတာတီကုံးတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဗျာရပ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မုလနဲ့ပြာသေသာသေသူသေသူငါ၁၂ပါးတရကိုမြာနဲ့ဘုံမအစနယမုလဝတဝနဲ့ကာလ၃ပြာရှင်းရ20ဤရှိသွဲကိုအလွဲ့ချက်မှသီစေအတိသန္တရာမလွတ်ကြောင်းဒီအလုံးမဲ့လောက်ချီကလေးတွေချထားမြတ်တတ်သောဣရိယာပုဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုံတပါစိတ်မသွာပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီတို့အလုံးယောဂီအပေါင်းသူတော်ကောင်းတို့ခန္ဓာဉာဏ်ရောက်ဝိပဿနာတရားကိုကြိုးစားမယုတ်ပွားများအထောက်ကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲအင်းနိဗ္ဗာန်လို့ခြင်းလို့အဲ့တော့နိဗ္ဗာန်လို့ခြင်းလို့ဝိပဿနာတရားအထောက်ကြပြီဆိုတဲ့အခါကျတော့ဘုန်းကြီးတို့မနေ့ကကျေးဇူးပြုခဲ့ပါတယ်အဲ့ဒါနိဗ္ဗာန်ဆိုတာ၄မျိုး၄စားရှိတယ်ဆိုတဲ့အပိုင်အခုညနေပိုင်းကိုနည်းနည်းပြောချင်တာကနိဗ္ဗာန်၂မျိုးရှိတယ်လို့မှတ်အောင်နိဗ္ဗာန်ဘယ်နှမျိုးပါလဲ
ဘုရားအဘိဓမ္မာလို့ကြရင်တော့နိဗ္ဗာန်တရား၉ပါး၉ပါးလို့ဒီလိုပြပါတယ်ဒါသာလပိလာဆိုတော့၉ပါးရှိတယ်ပေါ့နော်သို့တော့ယောဂီတို့နားလည်အနွယ်နိုင်ဆုံးနဲ့ပြရမယ့်နိဗ္ဗာန်ကို၂မျိုးတည်းပဲအရင်ဆုံးမှတ်လိုက်ပါဦးဒါအလုသမားတွေအတွက်ပေါ့နော်အဲ့ဒီနိဗ္ဗာန်၂မျိုးကဘာလဲလို့မေးရင်သာလသုံးတော့တိသဥပါတိတေသနိဗ္ဗာန်တိကဘာလဲဟိတိကသဥပါတိတေသနိဗ္ဗာန်နှစ်ကအနုပါတိတေသနိဗ္ဗာန်နဲ့နှစ်ကဘာလဲလဲနိဗ္ဗာန်ဘယ်နှမျိုးပါလဲပြောကြည့်အောင်ပါလေတော့သာဥပါတိတေသနိဗ္ဗာန်နဲ့အနုပါတိတေသနိဗ္ဗာန်နိဗ္ဗာန်ဘယ်နှမျိုးပါလဲကောင်းပြီဒါဖြင့်သာဥပါတိတေသနိဗ္ဗာန်ဆိုတာကဘယ်လိုဟာမျိုးပြောတာလဲလို့မေးရင်ကိလေသာချုပ်တဲ့နိဗ္ဗာန်ပြောပါတယ်လေအဲ့ဒါကိုဘုန်းကြီးတို့စာလို့ကြတော့ကိလေသေနိရောဓနိဗ္ဗာန်ံလို့ဒီလိုပြပါတယ်။အဲ့ဒါမြန်မာလို့ပြောရင်ကိလေသာချုပ်တဲ့နိဗ္ဗာန်ပြောပါတယ်တော့။နံပါတ်1အနုပါတိတေသနိဗ္ဗာန်ဆိုတာကခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်ပြောပါတယ်။ဒါကိုစာလို့သုံးတော့ခန္ဓာနိရောဓနိဗ္ဗာန်ံလို့ဒီလိုသုံးပါတယ်။ကောင်းပြီဒါနိဗ္ဗာန်၉ပါးတည်းကနေပြီးတော့မှဘုန်းကြီးနှစ်ပါးတည်းပဲထုတ်ပြောတယ်လို့မှတ်ရမယ်နော်တစ်ကသာဥပါတိတေသနိဗ္ဗာန်နှစ်ကအနုပါတိတေသနိဗ္ဗာန်တခါမြန်မာလိုပြောရင်ကိလေသာချုပ်တဲ့နိဗ္ဗာန်နဲ့ခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်နိဗ္ဗာန်ဘယ်နှမျိုးတော့ဒါကိုပြန်ပြီးတော့နားလည်အောင်ထပ်ပြောကြည့်မယ်နော်တစ်ချက်နားထောင်ကိလေသာချုပ်တဲ့နိဗ္ဗာန်ဆိုတာကရှင်တုံးမြင်ရတဲ့နိဗ္ဗာန်ပြောပါလေလေရှင်တုံးမြင်ရတဲ့နိဗ္ဗာန်ဟောဒီဘက်ကခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်ဆိုတာကသေမရမယ်နိဗ္ဗာန်ပြောပါလေလေသေမရမယ်နိဗ္ဗာန်ရမယ်နိဗ္ဗာန်လို့ပဲသုံးကြတယ်တချို့လဲရောက်မယ်နိဗ္ဗာန်လို့လဲသုံးကြတယ်တချို့ကမျက်မှောက်ပြရတဲ့နိဗ္ဗာန်လို့လဲသုံးကြတယ်စိတ်တန်နဲ့သုံးဟုတ်ပါလားနော်ကောင်းပြီတဲကရှင်တုံးမြင်ရတဲ့နိဗ္ဗာန်နှစ်ကသေမရမယ်နိဗ္ဗာန်နိဗ္ဗာန်ဘယ်နှမျိုးတုံးနှမျိုးဟုတ်ပြီဒါဖြင့်ရှင်တုံးမြင်ရတဲ့နိဗ္ဗာန်မှမမြင်ဘူးတဲ့ပုဂ္ဂိုလ်ကသေမရမယ်အခွင့်အရေးကသူရနိုင်စရာအကြောင်းရှိပါမလားဒါဖြင့်ဒီနိဗ္ဗာန်နှမျိုးမှာတို့ကဘယ်နိဗ္ဗာန်ကိုရဖို့အရေးကြီးတယ်လဲလို့မေးရင်ရှင်တုံးမြင်ရတဲ့နိဗ္ဗာန်ဟုတ်ပြီမှတ်သားဗာနဲ့ဗန်လဲရှင်တုံးမြင်ရတဲ့နိဗ္ဗာန်ကောက်ပြီဒါဖြင့်ရှင်တုံးမြင်ရတဲ့နိဗ္ဗာန်ရထားမှသာလေသေမရမယ့်နိဗ္ဗာန်ကိုရမယ်ဟုတ်ပြီနော်ကောက်ပြီဒါဖြင့်သေမရတဲ့နိဗ္ဗာန်ကဗာလဲခန္ဓာချုပ်တဲ့နိဗ္ဗာန်ပြောပါလေတော့အဲ့တော့ခန္ဓာချုပ်တဲ့နိဗ္ဗာန်မှာလည်းပဲခန္ဓာကနှစ်မျိုးရှိတယ်ဒုက္ခတိခန္ဓာနဲ့ဒုက္ခတိခန္ဓာပြောပါလေလေဒုက္ခတိခန္ဓာနဲ့ဒုက္ခတိခန္ဓာခန္ဓာဘယ်နှမျိုးပါလဲခန္ဓာနှစ်မျိုးဒုက္ခတိခန္ဓာဆိုတာကအပယ်လေးပါးခန္ဓာတည်ပြီးသားဟုတ်ပြီလားနော်အဲ့တော့ဘုံ38ထဲမှာဒုက္ခတိဘုံက4ဘုံဒုက္ခတိဒုက္ခတိဘုံက28ဘုံဟုတ်ပြီနော်အဲ့ဒီထဲမှာပထမအဦးဆုံးယောဂီတို့ဘုန်းကြီးတို့အရေးအကြီးဆုံးခန္ဓာချုပ်တဲ့နိဗ္ဗာန်ယောဂီတို့ဘုန်းကြီးတို့ကကိုယ်နဲ့တန်းတည့်တဲ့နိဗ္ဗာန်ကိုပြောဆိုရင်ဒုက္ခတိခန္ဓာချုပ်တဲ့နိဗ္ဗာန်ဒါယူပါဗါတယ်လေဒုက္ခတိခန္ဓာချုပ်တဲ့နိဗ္ဗာန်ဒုက္ခတိခန္ဓာချုပ်တဲ့အပယ်၄ပါးကိုအပယ်၄ပါးခန္ဓာမှာအပြီးတိုင်ချုပ်တယ်ဆိုတာကဘယ်လိုပုဂ္ဂိုလ်တွေချုပ်တာလဲပြီးတော့သောတာပန်တည်တဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်လဲဒါဖြင့်သောတာပန်မှမတည်သေးဘဲနဲ့ယောဂီတို့အပယ်၄ပါးကစိတ်ချလက်ချလွတ်လို့မရဘူးဗျဟုတ်ပြီနော်ဒါဖြင့်အပယ်၄ပါးကတကယ်သိချပေါ့လွတ်မြောက်ဖြစ်နေဆိုရင်ပထမနိဗ္ဗာန်ဖြစ်တဲ့ဝတ္တနီသောတာပတ္တိမဲ့ကြဖို့မလိုလားလိုသလားဟေ့ဒါဖြစ်ရင်ယောဂီတို့ဘုန်းကြီးတို့ခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်မှာဒုက္ခတိခန္ဓာဒုက္ခရယ်ဒုက္ခတိခန္ဓာဒုက္ခရယ်ဘယ်နှမျိုးလဲဒါဖြင့်တို့ဦးစားပေးရမှာကဘယ်ဒုက္ခရင်ချုပ်ဖို့လဲဒုက္ခတိခန္ဓာဒုက္ခချုပ်ဖို့ယောဂီတို့သောတာပန်တိပလားမတည်တဲ့ဘောင်မချောနဲ့ဘောကြရလား
ဒါပြင်ဒုအရင်ဆုံးအပယ်၄ပါးဒုက္ခအရင်ဆုံးချုပ်ဖို့အရင်ကြည့်လားကြည့်သလားဒါကြောင့်ကျေးဇူးရှင်မောဂုဆရာဘုရားရဲ့ဂွေပေါင်း1400 1500နာကြည့်ပေါ့ဆရာဘုရားကြီးကဒိဋ္ဌိပြုတ်လုပ်ပြီးဟောတဲ့နေ့များရှိသလားဟဲ့ဟာမပြောလို့ဆရာဘုရားကြီးဒီလောက်ထိဒိဋ္ဌိပြုတ်ကိုဦးစားပေးပြောတာအိုးဒိဋ္ဌိပြုတ်မှသောတာပန်တိမာဒိဋ္ဌိပြုတ်မှဘာတိမာလဲဟာသောတာပန်တိမာအပယ်၄ပါးတကားပြိမာလေအပယ်၄ပါးတကားပြိမာယောဂတို့ဒုက္ခတိခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်မျက်မှောက်ပြမှာဘောအားလုံးသဘောကျပါလားဒါတာပြည့်ယောဂတို့ဘုန်းကြီးတို့အတွက်ခန္ဓာဒုက္ခနိရောဓနိဗ္ဗာန်နံဆိုတော့ဘလုခန္ဓာချုပ်တဲ့နိဗ္ဗာန်ကိုဦးစားပေးပြီးကြည့်ရမလဲမေးရင်အပယ်၄ပါးခန္ဓာချုပ်တဲ့နိဗ္ဗာန်ဟုတ်တယ်ခုနပြောလို့ဒုက္ခတိခန္ဓာချုပ်တဲ့နိဗ္ဗာန်ဟုတ်ပြီနော်ဒုက္ခတိခန္ဓာချုပ်တဲ့နိဗ္ဗာန်ကိုမြင်ခြင်းနဲ့လိုခြင်းနဲ့ရခြင်းနဲ့ဆိုရင်ဒီဘဝဘာတည်အောင်လုပ်ရမလဲသောတာပန်တည်အောင်လုပ်ကဲကောင်းပြီဒါပြမေးတော့မယ်ယောဂီတို့တရားအထုတာဘာလိုခြင်းလို့လဲဟဲ့ဒါဒီမှာနိဗ္ဗာန်ဆိုတဲ့နေရာမှာခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်။ဘာဘယ်ခန္ဓာလဲလို့မေးရင်အပယ်၄ပါးခန္ဓာဝါဒုက္ခတိခန္ဓာ။ဒါအရင်ပြောချစို့နော်။ဟိုဘက်ကကျတော့ကိုယ်အစ်စ်မဟုတ်သေးဘူး။ဘာဖြစ်လို့လဲပုလူစင်မဟုတ်လို့ပြောတာ။အဲဒီသောတာပန်တည်ပြီးသားပုဂ္ဂိုလ်အတွက်ဆိုရင်ဟိုဘက်ကတခါတခါအနာကယန္တာများအတွက်ဆိုလို့ရှိရင်ဟိုဘက်ကဒုက္ခတိခန္ဓာဒုက္ခချုပ်တဲ့နိဗ္ဗာန်ကိုလိုချင်လို့ချစ်မာတယ်ဖျားဆိုတဲ့အဖြစ်မျိုးလာရလိမ့်မယ်။အဘုဒ္ဓကသောတာပန်တော်မတည်သေးဘူးဆိုရင်တော့အပယ်၄ပါးခန္ဓာချုပ်တဲ့နိဗ္ဗာန်ကျိုးကဝိပဿနာအထုပ်ပါတယ်ခင်ဗျာဒါမှမှန်ပါရှင်းပြီနော်ခဲ့တာဖြင့်နိဗ္ဗာန်လိုချင်လို့ဝိပဿနာအထုပ်တယ်ဆိုတော့အဲ့ဒီအပယ်၄ပါးခန္ဓာချုပ်တဲ့နိဗ္ဗာန်ဝတ္တနိပထမနိဗ္ဗာန်ဝတ္တနိဖြစ်ပြည့်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုဤဘဝဤခဏနဲ့ဓာတ်ရိုက်မျက်မှောက်ပြုလို့ရတဲ့ဉာဏ်တိမဉ္ဉဏ်ဘယ်ဉာဏ်ပါလဲဒါပြည့်ဒုဒကာဓမ္မတွေမှတ်ထားပါနိဗ္ဗာန်လိုချင်ရင်ဘယ်ညာရအောင်ကြိုးစားရမလဲမဉဏ်ရအောင်ကြိုးစားပြောပါပြောမှတ်ပါနိဗ္ဗာန်လိုချင်ရင်ဘယ်ညာရအောင်လုပ်ရမလဲဟဲ့မဉဏ်ရအောင်ကြိုးစားမဉဏ်လိုချင်ရင်လည်းဆူတောင်းနဲ့ရမလားဟိုးဆူတောင်းနဲ့သာရမယ်ဆိုယောဂီတို့ဘုရားတို့ရတာကြာလာပြီနေ့တိုင်းလည်းတောင်းနေတာတော့ဘာသာလည်းမြုပ်တွေထွက်လည်းရလည်းမရဘူးရသလားဟဲ့ဒါပြင်နိဗ္ဗာန်ဆိုတာယောဂီတို့မဉဏ်ပူဇံဆိုတာတောင်းယူရမလားကျင့်ယူရမလားကောင်းပြီဒါပြလို့ရှိရင်အရှင်မြတ်ဒါပြင်ဒီလိုတို့နိဗ္ဗာန်ကိုကျင့်ယူရမယ်ဆိုတော့ဘလို့လမ်းစင်နဲ့ကျင့်ရမှာလဲဖရာလို့မေ့ရင်မြတ်စွာဘုရားကဘာပြောတယ်လဲကတမောသဘိတ်ကိုအတင်ကတဂါမိမဂောတိနိဗ္ဗာန်ဖြစ်သားတို့အဘယ်တရားဒီနိဗ္ဗာန်ရောက်ချောင်းတရားအစစ်ဖြစ်ပါတယ်လဲမဉဏ်ပူဇံနိဗ္ဗာန်ရောက်ချောင်းတရားအစစ်ဖြစ်ပါတယ်လဲလို့တန်ဃာတို့တွေမေးလိုက်တော့တန်ဃာတွေတဘာမှမဖြေနိုင်ဘူးအဲအဲ့ဒီမှာဘုရားရှင်ကိုတော်မြတ်တွတ်သူမေးပြီးတော့တွတ်သူပဲဖြေရပါတယ်အရှင်အာနန္ဒာကလျှောက်လို့ဂေတာနဲ့မြတ်စွာဘုရားကအယံဝုစတိဘိက္ခုအတ္တင်္ဂတဂါမိမေဂောတိဝိပဿနာဉာဏ်ချက်သားတို့တဲ့အကျဉ်ဝိပဿနာတရားဒီသာလျက်နိဗ္ဗာန်ရောက်ချောင်းတရားအစစ်တဲ့အကျဉ်ဝိပဿနာတရားဒီသာလျက်ဘယ်ရောက်ချောင်းတရားအစစ်လဲနိဗ္ဗာန်ရောက်ချောင်းတရားအစစ်တော့ပေါ့ပြီနော်ဒါပြင်ယောဂီတို့ပြန်ပြောမယ်တရားအထုတ်တာဘာလို့ခြင်းလို့လဲနိဗ္ဗာန်လို့ခြင်းဘယ်ညာရောက်အောင်လုပ်ရမလဲမညာလို့ခြင်းဘယ်လိုအကျင့်ကိုကျင့်ရမလဲဝိပဿနာအကျင့်ဒါပြင်မေးစရာကဟာရှင်မဒီလိုဒါနတိလာတမထနဲ့ကောနိဗ္ဗာန်မရောက်နိုင်ဘူးလားဝတ္တနိဒီလိုနေ့တိုင်းကြည့်နေတဲ့ဒါနတိလာတမထကောနိဗ္ဗာန်ရောက်ချောင်းမဟုတ်တော့လားဖရာလို့မမေးသင့်ဘူးလားမေးသင့်လားတချို့ကဝိပဿနာတရားနိဗ္ဗာန်အောင်ဆောင်အစ်စ်ပါလို့ပြောလက်မခံဘူးဗျလက်မခံခြင်းဘူးဟာဒါနတိလာသမထကနိဗ္ဗာန်အောင်ဆောင်မဟုတ်တော့ဘူးလားလို့မေးတယ်ဟုတ်ပါတယ်ဒါနတိလာသမထဒီလည်းပဲနိဗ္ဗာန်ရောက်ချောင်းမှာပဲသို့တော့ဒါနတိလာသမထဒီနိဗ္ဗာန်ရောက်ချောင်းနေရာ၌ဝေသောအကြောင်းဒါနတိလာသမထဒီနိဗ္ဗာန်ရောက်ချောင်းနေရာ၌ဟာအရှင်မင်းကဝေသောအကြောင်းလို့ဘာဖြစ်လို့ပြောရတာလဲဖေရမင်းကမေးရတော့မှာဘာဖြစ်လို့ဝေသောအကြောင်းလို့ပြောရတယ်လို့ဆိုရင်ယောဂီတို့ပေါ်ရလို့အခုရနေတဲ့ခန္ဓာသည်ဒုက္ကဋိလားသုက္ကဋိလားသုက္ကဋိလူခန္ဓာရနေလားတွတ်မသွားနဲ့ဒုက္ကဋိလားသုက္ကဋိလားရဲ့သုက္ကဋိလူခန္ဓာရတာအာကုတ္တရတတိလားကုတ္တရတတိလားအတိတ်ကဒါနမလုတ်ခဲ့ဘူးလားဟာလုတ်ခဲ့လို့အခုမတောင်းမတမကြောင်းမကြပဲတရားသခန်းဝင်တရားအထုတ်နိုင်တာပေါ့အလုံးမတန်မှယောဂီတို့အာကုတ္တကအကျိုးပေးလို့များအပယ်၄ပါးဆင်းရဲကြနေမယ်ဝါတနိလူခဏာရတာမှတနည်းလုံးမှတနည်းစားဖတ်ဖတ်မောင်းအောင်ရှာပွေနေရတဲ့ပုံကူများအီအီချမ်းချမ်းတရားအထုတ်ဖို့လွယ်မလားဟဲ့
ဒါကြောင့်မလို့ယောဂီတို့အခုအေးချမ်းချမ်းတရားအထုတ်နိုင်တယ်သူတိခန္ဓာရတာဒီအာကုသိုလ်ရဲ့တတိလာကုသိုလ်ရဲ့တတိလာဟုတ်ဒါမှဒါနာကုသိုလ်ကြောင့်လည်းပဲယောဂီတို့အေးချမ်းချမ်းနေနိုင်တယ်တိလာကုသိုလ်ကြောင့်လည်းဒီမှာမြတ်မြတ်တတလေးနဲ့ဣရိယပုတ်မြတ်မြတ်တတလေးနဲ့ပေါ့နော်တရားသကံဝင်နိုင်တယ်တရားအထုတ်နိုင်တယ်လိဖြတ်နေမယ်လိဖြတ်နေမယ်ယောဂကြီးကြီးကြဲကြဲရောက်နေမယ်ဆိုရင်တ
来个怎么他也接受的啊？表来的呀，我每年刚刚的，没米来说了，把也接受嘞。咱们咱那也提来也，怎么他也说嘞？骨头高木都没有个接受表出来的，嘿，个哪一版接受出来了？看那样的了啦。你来看，你来样啦？咱那那哪版要么是马里高的要不？行不啦？大家围到的，可能把马边去不？现在的包着呢，什么？各地先包哪都没去嘛，你多起来领。啊，什么呀？提拉路上人哦，你把伢人么拉皮啊？先哪里包着个？先包哪个？没来着？什么呀？爷爷嘞？提拉路在哪？提拉围到的去在哪？你把要没要没水皮啊？嘞？不都是那个？你把要干嘛包嘞？你把你把个不都是我那么看不嘞？你把个不都是我办来着？所以在这边要了别啊，提拉老奶奶那边没下来的，没下来么？好不啦？都懂？提拉也接受教么了了？阿古卢卡那没下来呀啦？呀嘞，卢卡那呀了，阿古要给的不就对你啦？这差的呀啦，这差的呀啦？哈，这差的呀，尾巴的那的呀，说不要讲的呀嘞嘿？好比不要讲的呀嘞？阿古了那边要讲的呀嘞，对了，不都也接受嘞？孤独孤独孤独不对呀接触嘞如果卢卡那亚拉嘎嘞那一般要讲这样的对啦嘞咱们孤独的咱那地啦怎么那地那一般我带呀接触就啦啦那一般要讲这样的对啦啦是我来看来吧是的呀我来看别来吧大哥们来么看来你们要干来吧我们要那个过去嘛，过来嘛，看那哪有别，多在啦。他这啊，别把文件我递递完嘛啦，写的也我递递完嘛啦。那是过周边的那个递递来，好啦。啊，我卢看那来没有啦？那边要讲这样的来没有啦？不都该接受就啦嘞。哈，孤独感那边大家接受没比无数啦，我们那个不谈的朋友好个比比。Kudalan kama wibakanan kandana kata dasa rubanan kama besina besiyo sirina tanyudukanan damana dan temudana nisa rubanan kama besina besiyo dana tegata tobanan dana batiya mudaman dana tegata tobanan dana tila temudaha kuare sisi biwaino tegata tobanan lubi nabi yaku sauna mawere dhari biura wibya okita punya disina kama ruba gede ngeda buka nabi tambah dan puna ayari dukete okay dah punya di sana kama rupa ketinggal luar nak buat jemaah buat jara kuara okay dah punya di sana kudu cuma kuara taruh daya jara dia tu macam ni lah oh dana tila tamada naibai yau cang mahu bulu punya biar no tapi dana tila tamada di naibai yau cang ni anai wido cang tapi lu wido cang lu biar lah daya jesus mahu biar lu siapa lah tapi daya jesus mahu biar tu jangan ni dah sini tu jangan balik卢卡那人就不对，比如阿古鲁这啥的呀，尾巴在哪边呢？背对的，他不都阿背对来着嘞？古鲁不都阿背对来嘞？阿古鲁干么？阿就背下来了先，要给鲁培养呢，对上就当没问呢，伊都卡巴丹的卡鲁吉波，多钱啦？嗯，大家们都特别爱说古鲁么？就背背下来我来没，伊都卡巴丹的卡鲁么？没苏丹呢？前面阿对了，那边要讲的亚历山好比王比啊，哈，伊都卡巴丹。没啊，多大班提前了啦，那班没毛多钱了啦，慢慢的呀，哎，大便没那班留钱了，多大班提前，没六块钱是当欧呢，该，他也不要来大便，八来了，没六块钱是当欧呢，没六块钱留欧是了嘛，出没上五楼大便呀，一个八大楼，多麻烦啦，哎，大家们要给六块那六块那看呐，那不那看呐，啥的呀便，压力的是啦，不都个就别来嘞。这边孤独的那帮我大爷就不来啦，多么好！看到那帮要讲我接受不来啦。好，再来个那帮要讲的，那么对啦对啦，对不呢？
不都该接受就咋了啊，大便大家接受没就问呢，要讲过大人接受就得对他那地来怎么他的味道讲啊，是不是呢，他要讲一味道讲呢，哪一般要讲一味道讲，是不是呢，味道讲呢，味味都做了没不大人拿进来快乐哦，未必都表达嘛，大家接触嘛比较难的了，味道一样了表达。都看接触出来了，尾巴在哪里啊？那么对不啦？对不啦？对不呢？他那些呢？主要这个骨头看接触出来了，他吧，什么样表达了？如果来压尾，尾巴在哪里啊？来对比。这个经验这个地方，哪边压嘛拉皮啊？到哪边地方拉皮啊？他也没没定啦，没定啦。啊，没定了来有个的哦，尾巴在哪里来黑的？拉皮，尾巴在哪里来的？你把我这样接受不了，我把他那个都没有挂了。你把我接受没有了，我把他那个都没有挂了。我把他那个没有事的黑的，我把他那个没有挂了。香港新娘娘，接受十八的呀。不过我把他那个也过好了没事，第一生里的新娘娘，第二胎的没下巴皮。第一生你能把呀没事，第二没过嘛。高明，这个第二胎的八六千了嘞。你把我这样你妈姑奶奶的白娘妈嘞。好比每年六千不如这样我经验不来尾巴在哪里呀，他的尾巴在哪里来不能游戏吧来哦，那没有马个有给你这阿内的尾巴在哪把得到那阿基的尾巴在哪那个把得到尾巴在哪不能游吧来只有把得到阿内的尾巴在哪我不知道都不拉尾巴的拿路就是都马来。阿基的尾巴的拿过到不拉哇尾巴的拿路就是都马来。哈现在尾巴的拿回来把这路尾巴的拿那没有过家家的路不要路没定了没定了。没定呢可是尾巴的拿那没有过家的不都叫来路没人别提叫。尾巴的拿那没有过家的不都叫来嘿。别提叫。这里当然呢，修那点维巴达那瓦达尼，这里个第二年呢，么跨边呢修点维巴达那的阿内的维巴达那，这里个第二年呢，么跨边呢修点维巴达那的维巴达那嘞，哈，什么？哦，这里个第二年呢，跨边嘛修呀么，修点多的呀么呀，什么都巴黎的嘛，西德拉的呀，啥的呀，么没定啦，没定啦，不然伢都嘛多几波，这里维都的干嘛多几来？Without without the gamma, Yoguru, without the man, Tekara, King Kawitrana, without the Prenyatoma Kama. Prenyatoma Kama, Totila, Anima Babiola, Titan Titan Damana, Pesata Lakana, Lakana, what they now put up, Pina, Nyata Prenyana Mare. That as you say, now we better not assume Yogi, go ye a sugar and diago, you go your own tea on look. A sugar and diago, pine pine and Pima, Dalay and Padu Guamale, Teri Guama, Era Nyata Prenyatora, Perigo, Athenia and Sugaria.ญาต ปริญญาตร เดริโก บาญญาณะจุดาแลอ่าแต่จังวิตุฏฐิเมก็จิละอัญญาจิตุยะเลยมั้ยอะเราวิตุฏฐิเมอัตถกะราดิวิตุฏฐิเมมหาติกะราดิอัญญาจิละกะทะกะดาภิโตอาลุงตะกะรมะดิวิปัตตนาบะนะမျိုးบาเลนะမျိုးบาเนี่ยบาเลอาเนเรวิปัตตนาเนอาจีเรวิปัตตนาวิปัตตนาณะမျိုးกั่วปะราบะดุจอกมาเลเดริโกอติญญะเนมะขวาเบเนชุเรวิปัตตนาดิอาเนเรอู เตริโกอติญญะเนี่ยคว้าพี่တော့มาชุเรวิปัตตนาดิตบบ่พี่เนาะก้าวมิดาเพียงอะหลุวิปัตตนาน่ะမျိုးกั่วปะတော့ရှင်เนี่ยอจุปิลิก็บ่รู้ชื่อตะแลพะยาหลุไม่เห็นอาเนเรวิปัตตนาเยอจุปิติกุโตตายาอยู่นิพพานมะยาอาเนเรวิปัตตนาเยอจุปิติกุโตตายาอยู่นิพพานมะยาเตริโกอติญญะเนี่ยคว้าพี่တော့มาชุเรวิปัตตนาดิตบบ่พี่เนาะก้าวมิดาเพียงอะหลุวิปัตตนาน่ะမျိုးกั่วปะတော့ရှင်เนี่ยอจุปิลิก็บ่รู้ชื่อตะแลพะยาหลุไม่เห็นอาเนเรวิ
ော့ကုသိုလ်လည်းရာနိဗ္ဗာန်လည်းရာဟောပြန်ပြောမယ်အာရှိတဲ့ဝိပဿနာရဲ့အကျိုးပေးကအာနေတဲ့ဝိပဿနာရဲ့အကျိုးပေးကနိဗ္ဗာန်မရာအာနေတဲ့ဝိပဿနာအကျိုးပေးကအာရှိတဲ့ဝိပဿနာရဲ့အကျိုးပေးကဒါဖြင့်ဝိပဿနာနှစ်မျိုးတူးသလားအကယ်၍ယောဂီတို့ဘုန်းကြီးတို့မှာဒီလိုခွဲခြားဝေဖန်ဖြစ်ဖြစ်ပြတဲ့တရားမျိုးကိုမနာဘူးတော့ဘူးဆိုလို့ရှိရင်အိုးဝိပဿနာအတူတူပဲကွာဝလုံးနဲ့ရမ်းချလိုက်မှာ
တခါကျွယ်ဥလာဘူးလို့ရေခင်ဗျားတို့ဒီတရားမျိုးမနာဘူးရင်သူကတော့ရမ်းချမယ်နော်တဲ့ဝိပဿနာအတူတူပေါ့ကွာမတူတာမှမသိတာဘူးဗျာဘောကြတယ်လားရွှေချောင်းနားမလဲပဲနဲ့ရွှေတော့သွားရင်ယောဂီတို့ရေဟမ်အတုကိုယောဂီတို့အစစ်စင်းနဲ့ဝယ်ရဲမလားအတုလေရွှေအတုကိုအစစ်စင်းပေးပြီးဝယ်ရဲမလားမဝယ်ရဲဘူးဗျာဝယ်ရှုံးသွားမှာပေါ့ဘောကြတယ်လားတခါကိုယ်လက်ထက်ကအစ်စ်ကိုကရောင်းတဲ့အခါသူများကအတုသေးပေးတယ်ရောင်းမလားမှန်ပါဗျာမှန်ထားဗျဘယ်အလုပ်လုပ်လို့ကိုလုပ်တဲ့အလုပ်ကိုအခြေခံကြက်ကြက်သဘောပေါက်ထားဖို့တော့မလိုဘူးလားလိုသလားလိုတယ်အတုနဲ့အစ်စ်ဒါကြောင့်မလို့လေယောဂုတ္တပတ္ထမပရိဒုကကတ္တပတန်ရမှာသွားကြည့်လိုက်ဗျဖရာရှိကိုတော်မြတ်ကြီးကိုအရှင်မကတ္တပကသိချမယ်အရှင်မကာရဏစတိတော်ကစားကဖရာရဟဏများအလုံးမတန်အရိယာများတော်ပေါ်တာပဲဗျခဏခဏဖြစ်တယ်ဟိုအရှင်မြတ်သာသနာတတန်းလေးကနည်းနည်းရှိလာလို့ဟိုဝီနည်းလေးတွေပညာသိက္ခာပုဒ်တွေပညာလိုက်တဲ့အခါကျတော့ဟိုသောတာပန်တဂရကအနာဂတ်ယန္တာအဖြစ်တွေနည်းသွားပြီဖေရ။အဲ့ဒါဘာဖြစ်လို့သောတာပန်အရိယာအစတိအပြည့်အဖြစ်နည်းတာလဲဖေရ။ဟိုအရှင်မြတ်ဝီနည်းတွေပညာလိုက်လို့လားဖေရ။အရှင်မကတ္တပကရှောက်တာ။ကတ္တပတန်ယုတ်တဓမ္မပတိရုကသုတ္တံမှာသွားကြည့်လိုက်တွေ့လိမ့်မယ်။အဲ့တော့မြတ်စွာဘုရားကဘာပြောတယ်လဲ။ချစ်တာကတ္တပရေတဲ့။အဲ့ဒါငါတရားဝီနည်းပညာလို့မဟုတ်ပါဘူးကွာတဲ့။ရှင်အဲ့ဆိုဘာဖြစ်လို့လဲဗျဟာရှင်းရှင်းလေးပါကိုယ်တဲ့အစ်စ်ကိုအတုကဖုံးနေလို့ကွာတဲ့ဘာလဲဟိပြောပါလဲတော့ဟာဒါဖြင့်ယောဂီတို့ဘုရားတို့မှတ်သားထားအတုနဲ့အစ်စ်မခွဲသမျှကာလပတ်လို့ဘယ်တော့မှနိဗ္ဗာန်မရောက်ဘူးကိုယ်လွတ်လွတ်တာလူမြင်တာပဲရှိမယ်သဘောကျရဲ့လားအတိတ်ကလူယူသိရှူယူသိလူရှိကိုရှိရှိခိုးဖို့အရေးကြီးတာလားကိုယ့်ကိုယ်ကိုကြီးညိုနိုင်ဖို့လူရင်းလားเออโกโก้ชินနိုင်မို့လူရင်ယောဂီတို့အားလို့သဘောပေါက်ရဲ့လားညာနဲ့ရှင်းအောင်ရှင်းရင်လားဟေ့ကဲကောင်းပြီဒါသိလို့ရှိရင်ဒါဘုရားတို့ကျေးဇူးရှင်မဟုတ်ကိုစတော်ပြားကြီးဟောခဲ့ပြီးပါပြီဗျာမတုဆယ်ပါစတော်ပြားကြီးမဟုတ်လားဟောခဲ့လားတစ်ချက်နဲ့နဲ့စတော်ပြားကြီးဟောခဲ့ပြီးပြီဒီအတုနဲ့အဆက်နဲ့ပတ်သက်ပြီးတော့လဲကောင်းပြီဒါပြလို့ရှိရင်ဝိပဿနာဘယ်နှမျိုးပါလဲရှင်းသွားမယ်ဆိုတော့ကိုပြန်ပြန်ဆုတ်ပြရတယ်သိုးရလားဟိုရှင်သိညာသားကောင်ဖမ်းပြီးလို့ခေါ်ပါတယ်ရှိ고တောက်ကောင်ပန်းတော့မယ်ဆိုနောက်ကိုတလန်းဆုတ်တာလေးကြောက်လို့ပြေးမှာမဟုတ်ဘူးနောက်အာယူမလို့နောက်တလန်းဆုတ်တာဟုတ်ပြီနော်အခုလည်းပဲနောက်ကိုတလန်းဆုတ်ပေးတာဒီတရားရှိမတွန်းနိုင်လို့မဟုတ်ဘူးမှတ်မိစေချင်လို့နောက်ဆုတ်ပေးတယ်လို့မှတ်ကောင်းပြီဒါပြည့်ဒုဒကာကဝိပဿနာဘယ်နှမျိုးပါလဲပြောပါလေတော့ဝိပဿနာနှမျိုး꿰ပြရတာဘာသူကြောင့်လဲဒေဒီကိုအတိညာနဲ့မခွာပဲရှုတဲ့ဝိပဿနာတည်းဒေဒီကိုအတိညာနဲ့ခွာပြီးရှုတဲ့ဝိပဿနာတည်းကောင်းပြီအားနေတဲ့ဝိပဿနာရဲ့အကျိုးပေးကအားကြီးတဲ့ဝိပဿနာရဲ့အကျိုးပေးကဆန်းယောဂီတို့ဝိပဿနာအထုတ်တာဘာလို့ခြင်းလို့လဲကိုပါညာနဲ့ဆုံးဖြတ်ဘယ်လိုဝိပဿနာအထုတ်သင့်တယ်လဲဒါရှင်းရှင်းလေးပဲဒါကိုယ်ပိုင်ညာနဲ့သုံးဖြတ်လိုက်တော့အားကြီးတဲ့ဝိပဿနာဖြစ်ချင်တဲ့ဆိုရင်ဘုသူရှိတာဖြုတ်ရမလဲဘောကြပြီနော်ဒါဖြင့်ဒိဋ္ဌိရှိတာဖြုတ်မယ်ဆိုပြန်တော့လဲဖြုတ်နည်းက3နည်းရှိတယ်ဖြုတ်ရမယ့်ဒိဋ္ဌိကလည်းရောက်လို့အကျယ်ပြန်တော့62ပါ62ပါအကျဉ်းချုပ်တော့3ပါအကျယ်ပြန်တော့62ပါအကျဉ်းချုပ်တော့3ပါဒွါတ္တတိဒိဋ္ဌိရောတက္ကာယဒိဋ္ဌိပမုခမေဝဥပ္ပစတိကထမြန်မာလိုပြောမယ်62ပါးသောဒိဋ္ဌိတို့သည်သက္ကာယဒိဋ္ဌိကစဖြစ်တာတဲ့ဘယ်ဒိဋ္ဌိကစဖြစ်တယ်လဲအဲ့တော့အဲ့ဒီသက္ကာယဒိဋ္ဌိကခွဲထွက်လိုက်တာကသန္တရာဒိဋ္ဌိနဲ့ဩစေရာဒိဋ္ဌိဒိဋ္ဌိဘယ်နှမျိုးပါလဲပြောပါလေတော့သက္ကာယဒိဋ္ဌိသန္တရာဒိဋ္ဌိဩစေရာဒိဋ္ဌိဒိဋ္ဌိဘယ်နှမျိုးပါလဲအေးရင့်ကျက်နေတဲ့ယောဂီသူတော်ဆရာများဆိုရင်တော့သိခံပေးပါယောဂီအစ်တများအတွက်ဦးစားပေးကျေးဇူးဆက်တယ်လို့မှတ်ရမယ်နော်။အဲရင်းချက်နေတဲ့ယောဂီများအတွက်တော့နာဘူးထပ်မှန်ပေါ့ဗျာ။အဲမရင်းချက်သေးတဲ့အခုမှစတင်လေ့လာရမယ်ယောဂီသူတော်သမားအတွက်တော့ဓမ္မဒနာကုသိုလ်အစစ်ဖြစ်တယ်လို့မှတ်ပါ။အဲကောင်းပြီဒါဖြင့်ဒုဒကဓမ္မတွေဒိဋ္ဌိဘယ်နှမျိုးပါလဲ။ပြောပါလေတော့ကောင်းပြီအဲ့ဒါဒိဋ္ဌိ3မျိုးကိုဖြုတ်မယ်ဆိုပြန်တယ်လေဖြုတ်နည်းကဘယ်နှနည်းရှိလဲမေးရင်3နည်းဟုတ်တယ်ဖြုတ်နည်းဘယ်နှနည်းရှိပါလဲအဲဖြုတ်နည်း3နည်းကဘာလဲမေးမြန်မာလိုပြောအတိပြော
阿婆阿表阿伯表表你不能你把你表你都你表你都你嘛阿弟表说的个伢达不认伢阿弟表说爸不认伢嘞阿婆阿表说的个弟人呐不认巴哈那弟阿伯表说的个巴哈那不认伢不认伢不能把嘞ဒါဝိသုဒ္ဓိမဲ့အထက်ကရာကင်္ခဝိတရဏဝိသုဒ္ဓိအဲ့ဒီကင်္ခဝိတရဏဝိသုဒ္ဓိအပိုက်ရဲ့ပြညာ၃ပါးမှာအသေးချာလာလို့ပြောပြရရဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ချက်အတိုင်းပြညာ၃တန်ကိုအခြေခံထားပြီးချက်ချက်နဲ့နဲ့ကျေစုပြုသွားတယ်လို့မှတ်ရမယ်နော်။ဒါကောင်းမိတာပြလို့ရှိရင်ဒိဋ္ဌိကိုဖြုတ်တဲ့နေရာမှာဖြုတ်နည်းဘယ်နဲ့နည်းတော့အဲ့ဒီဖြုတ်နည်း၃နည်းမှာဘယ်နည်းဒီအရေးကြီးဆုံးလဲမေးရင်အသိပြောဘယ်နည်းဒီအရေးကြီးဆုံးလဲအသိဉာဏ်နဲ့မှဒိဋ္ဌိမပြုတ်ဘဲနဲ့အပွားဉာဏ်နဲ့ဖြုတ်ချင်လို့ရမလားအပွားဉာဏ်နဲ့မှဒိဋ္ဌိမပြုတ်ဘဲနဲ့အပယ်ဉာဏ်နဲ့ဒိဋ္ဌိဖြုတ်ချင်လို့ရမလားမရဘူးဗျဒါဖြင့်တို့အရေးအကြီးဆုံးကဒိဋ္ဌိဖြုတ်နည်း၃နည်းထဲမှာဘယ်နည်းဒီအရေးအကြီးဆုံးလဲကောင်းပြီအသိဉာဏ်နဲ့ဒိဋ္ဌိဖြုတ်မယ်ဆိုပြန်တော့လဲပဲဘာနားလည်ရမလဲလို့မေးရင်ခန္ဓာပရိစ္ဆသမုပ္ပါနားလည်ရမယ်ပြောဘာနားလည်ရမလဲခန္ဓာပရိစ္ဆသမုပ္ပါနားလည်ရမယ်ခန္ဓာပရိစ္ဆသမုပ္ပါနားလည်ခြင်းရင်စာပရိစ္ဆသမုပ္ပါကိုလေ့လာပါဟောလေ့လာရမလဲဟုတ်တယ်စာပရိစ္ဆသမုပ္ပါကိုလေ့လာရမယ်ဒီကြမှာပါသဘာဝဖြစ်စဉ်ခန္ဓာဖြစ်စဉ်ဟုတ်လားပရိစ္ဆသမုပ္ပါတန္တရာလေပုံအကြောင်းအကျိုးနိယာမတွေသဘာဝလောကဖြစ်စဉ်ကိုအောင်ပြန်ပြောပြနေတဲ့ဟောပြထောက်ပြနေတဲ့တရားတော်ကိုဒါမှလည်းပိုင်း9နိုင်နဲ့10နိုင်မှာမသိဘူးလားသိလားမနက်ပကကိုတင်ခဲ့ပြီတပွဲတည်းနဲ့ទីသွားပြီကွက်ကိုမှန်းတာမှားတာမှားတာမှန်းတာမနက်ကကိုទីသွားပြီဟုတ်လားဖယားရှင်မှာရှာရှင်ချင်းနဲ့ဆူတောင်းနေကြတာတွေယောဂီတို့တစ္ဆာទីလို့လားမទីလို့လားရဲ့မទីတာကအဝိဇ္ဇာတောင်းနေတာကတဏအဝိဇ္ဇာတဏပေါင်းတောင်းတော့အခုခန္ဓာပါတပါးရရတဲ့ခန္ဓာအကြောင်းသားအကျိုးလားအလိုလိုရတယ်လားအကြောင်းတရားအကြောင်းလားအကြောင်းသည်အကျိုးသည်ပေါင်းလိုက်တော့ပရိစ္ဆာသမုပ္ပါမထခန္ဓာညာပရိစ္ဆသမုပ္ပါနားမလည်ပဲနဲ့ရောက်ရုပ်ကတော့ချက်တလောက်တရားထုတ်နေပါမရအောင်။ဘာဖြစ်လို့ရည်ရချက်ကလွဲနေပြီဗျ။ဘာလို့အသက်ရှင်ခြင်းလို့တရားအထုတ်ရတာနဲ့လှခြင်းလို့တရားအထုတ်ရတာနဲ့ယာရုတက်ခြင်းလို့တရားအထုတ်ရတာနဲ့ရည်ရချက်ကလွဲနေတော့နိဗ္ဗာန်ကန့်ကွက်ကြောင်းသုံးချက်တဲ့ကျေးဇူးရှင်မဟုတ်ဆိုတဲ့ခေါ်တဲ့တရားပြန်လာကြည့်ဦး။နိဗ္ဗာန်ကန့်ကွက်ကြောင်းသုံးချက်တဲ့ဟိနိဗ္ဗာန်ရောက်ကြောင်းတော့လုတာပဲကွာတယ်။ဘာဖြစ်လို့နိဗ္ဗာန်မရတာလဲလို့မင်းတရားသုံးအောင်မလိုက်လို့ကွာတယ်တဲ့။တရားသုံးအောင်မလိုက်တာပါလေမင်းပြိဿတ်သမုပ္ပါနဲ့တစ္ဆာတိအောင်မလုပ်ဘူးကွာတဲ့ဘောကြရလားနံပါတ်1ကအပေါင်းသင်းမားတယ်ကွာတဲ့ဟာအပေါင်းသင်းမားတယ်ဆိုတော့ဘယ်လိုလဲဖရားလို့ဆိုတော့ဆရာတော်ဘုရားကပြောတာကွာကုသိုလ်ကောင်းမှုလို့တရားအထုတ်တာကအစအဝိဇ္ဇာတဏ္ဍာကခေါင်းဆောင်နေပြီတဲ့လှကျင်လို့လိုရတယ်နဲ့အသက်ရှင်ကျင်လို့လိုရတယ်နဲ့ဝိချကျင်ရတာနဲ့တဲ့တကယ်တရားသက္ကဝင်တာအာတရားသက္ကသောဝင်ဥမာတော့ဘာလဲဝိချတော့အောင်လို့တာအမရည်ရွယ်ချက်အတော်ကောင်းတာဟုတ်သူကဝိချအောင်လို့တဲ့တော်တော်ကောင်းတဲ့ရည်ရွယ်ချက်ရတော့မယ်နိဗ္ဗာန်ကြီးဆိုတော့လို့အတော်ရွေးချက်ကောင်းတာဒါအပေါင်းသိမှာဖြစ်နေတာတော့မှားနေတာအပေါင်းသိမှာဖြစ်နေတာတော့ခန္ဓာမ3ကတော့ကွယ်တဲ့တရားဟောဆရာညံ့ဖြစ်မှုกว่าတဲ့ဓမ္မ3ကဘာလဲတော့ဟာအရှင်မြတ်တရားဟောဆရာညံ့ပြင်းနေဆိုတာဘာလဲဖေရလို့စောပြားကြီးဟာအဲ့ကြတော့စောပြားဘာကြလဲဘာတရားဟောဆရာညံ့ပြင်းနေဆိုတာတကားကျွဥလာဘူးရဲ့မှတ်ထားกว่าတဲ့တရားအတုကန်ဆိုရောက်လာရှုဟဲ့မှတ်ဟဲ့တဲ့ဘောက်လျှောက်ခိုင်းတာကဒီတိုင်းရှုဒီတိုင်းရှိုက်တယ်ခန္ဓာမတိအာရဏမတိဓာတ်မတိတစ္ဆာမတိပြိဿသမုပ္ပါနာမလဲအရှုကမတိအရှုညာမတိပညာမတိပရမမတိသက်ကာယတိတ္တရာတိဥစ္စရာတိဘယ်စီသင်္မာမတိအတိတ်ပဲအနှစ်သာရဘာတကုမှနားမလဲပဲနဲ့ငုတ်တုတ်ထိုင်တာထိုင်စခန်းကတာပြန်သွားတရားသူကပြန်သွားရရောဂီလို့ခန္ဓာမင်းမြအာရဏမင်းမြနဲ့ပညာမင်းမြပရမမင်းမြအဖြစ်မင်းမြအပြက်မင်းမြနဲ့ပြောတော့ပြောတာပဲဖြစ်ပြက်ဖြစ်ပြက်ဘယ်ကဖြစ်ပြီးဘယ်ကပြက်သွားမှမသိလိုက်ဘူးတဲ့ဒီလိုလူတွေလောကမှာအများကြီးမရှိလားရှိသလားရေရှိတယ်ရှိတယ်မန္တလေးမှာရန်ကုန်မှာမဟုတ်ဘူးတို့ရန်ကုန်ကသူတော်ကောင်းတွေကတော့ညံကထက်ပြီးသားနော်မမန္တလေးပြောတာဗျကဲကောင်းမိတာပြလို့ရှိရင်တို့ကတော့အခြေခံဘာမှနားမလဲတချို့မေးကြည့်ဗျမေးကြည့်တကယ်ကိုနားမလဲတာဗျစကားအတာထွက်လာရောပညာမင်းများပရမမင်းများနဲ့ဒါဒီအများကြီးရှိလားရှိလားကဲကောင်းမိတာပြင်ခန္ဓာပရိစ္ဆသမုပ္ပါနားလဲရမယ်တစ္ဆာအသိဉာဏ်လေးနဲ့ရှင်မေတ္တကာလပညာပရမကွဲ၍ဒိဋ္ဌိကိုအစင်ထားပြီးတော့အတိညာနဲ့အရင်ခွာပြီးရှုတဲ့ဝိပဿနာဒီတာလင်းနိဗ္ဗာန်ရောက်ချောင်းအစစ်ဖြစ်လိမ့်မယ်လို့ဆုံးဖြတ်ပါဒါတကြောင့်မလို့ယောဂီတို့တရားအထုတ်တာဘာလို့ခြင်းလို့လဲနိဗ္ဗာန်လို့ခြင်းဘယ်ညာရောက်အောင်လုပ်ရမလဲရရပြည့်ဘယ်ညာရောက်အောင်လုပ်ရမလဲ
မဉ္ဇဏ်လို့ချင်းဘယ်လိုဝိပဿနာအထုတ်အားကြီးတဲ့ဝိပဿနာဖြစ်ချင်တယ်ဆိုဝိပဿနာအာမထုတ်မီရှေ့ဖို့ဘယ်သူရှေ့တာဖြုတ်ရမလဲဒိဋ္ဌိရှေ့တာဖြုတ်ချင်ရင်ဘာနားလည်အောင်လုပ်ရမလဲခန္ဓာပရိစ္ဆာသမုပ္ပါဘာနားလည်အောင်လုပ်ရမလဲခန္ဓာပရိစ္ဆာသမုပ္ပါနားလည်ချင်ရင်ဘာကိုအရင်လေ့လာရမလဲစာပရိစ္ဆာသမုပ္ပါဒါကြောင့်စာပရိစ္ဆသမုပ္ပါတိအခြေခံစာပရိစ္ဆသမုပ္ပါတိဘယ်ယောက်ချောင်းအခြေခံလဲနိဗ္ဗာန်ချောင်းအခြေခံအခြေခံကောင်းမှဒါလဲအဖြေမှန်ရမယ်လို့မှတ်ပါအခြေခံကောင်းမှစာခန္ဓာပရိစ္ဆသမုပ္ပါတိအဖြေမှန်ခန္ဓာပရိစ္ဆသမုပ္ပါတိဘယ်ယောက်ချောင်းအဖြေမှန်လဲဒီမှာဒါနိဗ္ဗာန်ယောက်ချောင်းအဖြေမှန်မယ်ရှင်းနော်အဖြေမှန်ရမှအမှားယူဒိဋ္ဌိဆင်မယ်လို့မှတ်ပါဒါလည်းအမှားယူဒိဋ္ဌိဆင်မယ်အမှားယူဒိဋ္ဌိဆင်ပြီးတော့မှယောဂီတို့ကျင့်တဲ့ဝိပဿနာတွေဘာဝိပဿနာလဲအာရှိတဲ့ဝိပဿနာဘယ်ဉာဏ်ကျေစုပြုမလဲမဉဏ်ကဘယ်သူ့ကိုမြင်မှပြုမလဲတရားထုတ်တာဘာလို့ခြင်းလို့လဲဒေသနာညာနာနုတ္တရဏညဏ္ဏပိတ္တတ္တညာနုတ္တရတ္တဟောတိဒီအစဉ်ပါရမယ်တဲ့ရှင်းမလားဒါကြောင့်မလို့ယောဂီတွေဒါကြောင့်ကျေးဇူးဆက်ပါတယ်ဗျာအရှင်ကောင်းအရှင်မြတ်များမဂ္ဂဥပဒနာတရားအောင်ဆိုတဲ့နိဗ္ဗာန်ကိုဥတည်ထားမယ်နှင်းမဉ္ဇဏ်ပုံဉဏ်ကိုဥတည်မယ်သုံးအာရှိတဲ့ဥပဒနာဖြစ်ဖို့ဥတည်မယ်လေးဒိဋ္ဌိပြုဖို့ဥတည်မယ်ငါခန္ဓာပရိစ္ဆသမုပ္ပါဥတည်မယ်၆စာပရိစ္ဆသမုပ္ပါကိုဥတည်မယ်အဲ့ဒီအဲမှာတန်ဝေကတွေတစ္ဆာတွေအကုန်ပါသွားမယ်အမဂုဆရာဘုရားရဲ့ဥပနိတိအပြည့်စုံစေဒါပါမယ်။ဘောကြလား။ဒါမပါဘဲနဲ့ပြောချင်တာလေးပြောမဂုဥပနိတိမကြလေဘူး။ဘောကြလား။ဒါကြောင့်မဂုတရားကဟောတယ်လို့သာဆိုရင်ဒီမှာပြောတာမဟုတ်တော့အောက်မှာအောက်မှာအောက်မှာပြောတာ။ဟောအောက်မှာပြောတာမဟုတ်အထက်မှာအထက်မှာအထက်မှာ။တချို့ကယောဂီတို့ရေးဘူး။ဒီတရားကဟောတယ်လားပြောတယ်လားစက်ဝိုင်းမထောက်တတ်ဘူးဗျာတချို့။ဒိဋ္ဌနာခွတ်မမောက်တတ်ဘူးဗျာ။ကဲအစင်ပါအောင်မလုပ်တော့ကံညာခွက်ကံမောက်ချင်တာဒီမောက်ဒေသနာခွက်မောက်တယ်ဆိုတာအလားပြတာမဟုတ်ဘူးဘယ်အော်ဘုန်းကြီးတို့မျက်လက်ပြရမှာမဟုတ်ဘူးနားလက်လွယ်အောင်လို့ဒေသနာခွက်မောက်ပြတာဘောကြရဲ့လားတကြကကားတဲ့မဟုတ်ဆရာတွေထွေးနာကခွက်တွေပါနေမဟုတ်ဆရာတွေထွေးနာမဟုတ်ဘူးဗိနရာဟုလောဝါဒတုတ်တန်သွားကြည့်အရှင်သာရိပုတ္တရာအရှင်အာနဟောရာဟုလာလူကိုဘုရားရှင်ကိုတော်မြတ်ဟောတဲ့နေရာများကြည့်လေယူကကလေးတမရေလေးထက်မောက်ချီလန်းကြီးလက်တဲကောင်မှာတဲလေးတင်မောက်ချီလန်းကြီးလဘွားကမှတဲလေးတင်မောက်ချီလန်းကြီးအမျိုးမျိုးမပြောက်လားပြားလားဘာဖြစ်လို့ဒီလိုပြပေးနေတာတုံးနားလဲအောင်လို့ပုံမမကာရကလေးနဲ့ပြပြီးတော့မှတဘာဝကြအောင်လို့မြတ်စွာဘုရားကပြရတယ်ပြီးတော့ဓမ္မစကပုဒ္ဒနာသုတ်တံမှာဘုရားရှင်ကိုရမကြီးလက်တော်ချူတာမရှိလားရှိလားဓမ္မစကမုဒ္ဒရာမရှိလားရှိလားအဲ့ဒါဘာပြောတာတုံးလှတယ်ဟဲလှတာနော်ကြီးကြီးပြားလေးပဲတရားဆရာလေးပေါ့နောက်ဆုံးပြန်ဆရာလမ်းဆုံးတာဗျ။ဘာဖြစ်လို့ဒီလက်တော်ချူတာမှန်းကောမသိဘူး။ရှိတာခန္ဓာပဒမလားဟဲ့။ဟာပစ္စဝတိငါ့မှာခန္ဓာပဒမတော့။ဆိုပါရခန္ဓာငါးပါးရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာပဒပါလေ။ဟဲ့အဲ့ခန္ဓာငါးပါးပါရူပခန္ဓာစသည်အပြင်ခန္ဓာငါးပါးဖြစ်ပြီးပြက်လို့ဗာတစ္ဆာလေ။သိတဲ့ဉာဏ်ကပြေသွားတာကသမုဒိယရဲ့ချုပ်ရညင်ရတရားကအဲ့ဒီလိုခန္ဓာ၅ပါးအာရဏသနမ28ပါးတစ္ဆာလေးချက်သဘောနဲ့ကိုပိုင်ပိုင်နဲ့နဲ့သိအောင်လို့လက်တော်လေးနဲ့ချိုးပြီးတော့မှတာရကပြတာဗျာရှင်းမလားဟာမဟုတ်ဆရာဘုရားကထွင်းတာကအမေးနဲ့ပြင်းနဲ့ဘလုံးမွဲကြည့်ရတဲ့အတိုင်းပဲလောက်ပြန်ပြီဟိုအနတ္တလက္ခဏာသွားကြည့်ပါလားရူပံဘိက္ခုနေသံဝအနိသံဝတိအာဟုသောငါရှင်တို့ရေးတဲ့ယုတ်တရားကြီးညည်းသလားမမြဲလားအနိသဗ္ဗန္တိဗန္တိရွှေဘုံနာတကေရှင်နာမြတ်ဖေယားရူပံယုတ်တရားကြီးအနိသံမမြဲပါဘူးဖေယားကဲဖေယားမေးတာကိုတန်ခါတွေမဖြေဘူးလားဖြေသလားဟဲ့ဒါဆိုတော့ဘုရားကြီးထွင်တာဟုတ်သလားဒါကြီးအမေးနဲ့ပြဘာကြောင့်ဟောတာလဲလို့မေးရင်ယောဂီတို့တရားနာတာအရိယာတွေလားပုထုဇဉ်တွေလားမှတ်ထားဗျာမှတ်တာဒုဒကဓမ္မတွေတရားနိုင်ရင်တရားအာယုံမှတပါအခြားအာယုံမလာဘူးဆိုတာကသောတာပန်တို့ရဲ့လက္ခဏာဟုတ်ကြပြီနော်ယောဂီတို့ကသောတာပန်နေလားပုထုဇဉ်နေလားအဲအဲ့ဒါပုထုဇဉ်တွေကတရားတစ်ချက်နဲ့လို့မျက်လုံးလေးမိတ်ပြီးတော့မှယောဂီတို့ရဲ့ခေါင်းလေးမြုပ်နဲ့မျက်လုံးလေးမိတ်တော့မှအမေသူတရားဝင်စားတယ်လို့ပါလို့ဘယ်ဟုတ်လိမ့်မလို့များအိမ်ရောက်ရောက်နေတာဗျငယ်ချင်းငယ်တာကုံရော့အိမ်မှာတရားဝဲက
ဒီကြတဲ့ဟောတဲ့တရားကရုပ်ကတော့နားမလဲတဲ့တရားဆိုပုံစိုးသည်ပါဠိကညာပုံစိုးသည်ဗျာခင်ဗျာလင်္ကာကပါလာရင်ပုံစိုးသည်ဗျာနားလဲမလဲလိုက်စုံနေရတယ်။ဒါမျိုးလည်းမရှိလားရှိသလား။အေးဒါကြောင့်မလို့ရုပ်ကတော့မှတ်တာထားဗျာ။ကိုနားမလဲတဲ့စကားတလုံးကမျက်လုံးမပြီးနားထောင်နေတာတော်တော်စိတ်ပြည့်ဆက်ကောင်းနေ။ဟောကြရဲ့လား။အဲမလာနိုင်တဲ့ကားနဲ့မလာနိုင်တဲ့လင်ကိုစောင့်နေတာဒူဒူပဲ။ဟု
不是拉马欧边。哎，今天咱们收银的哎，对象们喽，这丫头啊，我三点钟喽，不喽好玩了嘞，还没呢，别好玩了，啊，没了就我来感觉，哦，旁边没有了，旁边没有了，这丫头妈没了，我皮囊就咱们，就咱们知道，这丫头把皮打嘞，这丫头啊，我再来点感觉了，今天屋里哪里啦？今天屋里没拉欧边，这边打的，可能是俺家打了打了，少年八多的来的呀，怎么在啦？我阿公老那八千嘛，八嘛包边，哎，六幺几六一，阿妹呢？皮好的是哪个？边了木里阿内奥，慢木里阿高奥，多钱啦？哎，大家们，阿妹呢？皮好阿的，六送皮八，行不啦？大家，先讲先讲讲，旁边六包你就六太彪娘嘞，明天阿上奥多的，我最木个彪的，我他妈是看我娘的，先讲先讲的我，他妈个的干老了呀的，皮呢？他。阿古巴的嘞，但是现在来就啥吧，是吧？朋友都，他妈个的干，新干的嘛，进来的开家了来呗。他妈个的干，老了呀，真难拉得到。现在现在呀，乌扎贝耶，好像也没嘞。但是现在的乌扎贝都要进入啥吧的呀？好不难了呀。现在都乌扎贝进入三里吧的呀。特别到好的时嘛，弄内耶，现在都好的时嘛嘞，哎喽，弄内嘞，有个人对呀嘛嘛呀。阿拉这里啊，多啊，现在啊嘛，多啊，比较热络，底下多好玩了，底下好嘞，感觉那么都在吵个这个蚂蚁，屁股，没屁股，看你一打，吵一打，你晓得没屁股？你嘞感觉了不像，可不搞可不晓得，那个哎，那么都在吵个有没有？那么看呢？不那么那么看，旁边都来的，别那的啊，吵一秒呢，没没屁股的，都计划了，就年终大了，不晓得。啊，现在地坎来吧，别好，把地坎嘛嘞，都计划了，将来有的你哪来的呀？个地坎来三年，地坎来吧，别嘞，哎，这个嘛呀，木一个那个阿拉六吧，哎，这个嘛呀，木一个那个八来六，哎，这个嘛的阿阿娘没用么皮肤孬了，哦，他的都不认得，都有的了嘛，哦，阿的呀，八的啦，我八八五撇啊。八里来，我爸爸我爸爸六来的几把呗。哎，大家没阿六些，没也没六阿们嘞。哎，没也些了都。对了哩，今天这开动啊，是阿拉乌德玛达拉鲁，是阿拉乌德美达拉鲁不喏？这是阿拉伊德是嘛？今天这开动啊，说了，谢宗啊，你了嘛？慢慢没谢乌奥拉呀，奥拉呗，奥皮拉呗，是阿拉乌德玛达拉，是没就说了呗，这都好假的阿拉，奥皮拉我都好假的对吧？第一关忙都难呐，没好嘞，谁家嘛没爱家嘛，那对阿对有给人对嘛挂嘞。那过得马格里家子嘞，家子嘛，谁嘞有给人对，谁你咋挂嘞？没不能忘，我就这个抱怨嘞。哦对，把别人没了，有给都皮来的皮个阿西的挂嘞，没他妈的皮嘛地咋挂嘞？有给都也皮个阿路他妈的阿西带咋挂嘞？有给皮咋把西带咋嘞？啊，没皮嘞呢，乌嘟嘟你咋个温柔西带咋挂嘞？มาเพียอุดุดุนี่ล่ะกะอะดาเมียเอามาอศีญาตุพะยาโยคีเมียพะยาตะบี้ดอกูอาซีไต่มาล่ะวินุซีไต่มาล่ะตะเนยไต่มาโหฮะโหเวสะเยหล่นตะละกอกกะเปเปบ่อเลยมาทาถ้าอลกาเปียวนี่ล่ะหมูพะยาพะยาเมียดอมะลุพะยาตะยาข่อเนลุขอเลยอะดาธรรมกริกะปริเยขอเลยพะยาปริเยพะยาขอพี่ดาเมียดอมาพะยาตรุอะดาพอพี่ดาไม่รอมาหมดลูกชาตะกาญาติเปล่าดาชวยยงชวยจ้ามาป่าวเข้าใจล่ะตะยะอันเนี่ยตะบี้อดิเป๋นนี่ดิอเมนะพี่ฮ้อว่าละดิบนากั่วมาว่าละสะไว้ท่าว่าละอดิเป๋นเนี่ยชารู้สกาลีเปล่าไล่เตปิ๊อพี่รู้สิตรุฮ้อพี่ดาตะยะมั่มิดล่ะมั่มิดล่ะตัวเปลี่ยนไก่น่อมั้ยพะเฮ้ตะยะตะดาบาหลุจินโนแหละนิพพานหลุจินเบญญาญะมาแม่ญานหลุจินเบลุวิปัตตนาอาทุฮะอาจิเรวิปัตตนาจิจิบดุษีดาเปียวอ่าเดี๋ยวนี้เสียดาผุชิยบ่าน้าเลยอ๋องรู้อ่ะมะเลยขันธปริสัตตมุบ่าน้าเลยจิบ่าวเลิละยามะเลย
ကစ္စပရိသတ်သမုပ္ပါဒိဘာပါလဲအခြေခံစပရိသတ်သမုပ္ပါဒိခန္ဓာပရိသတ်သမုပ္ပါဒိအဖြေမှန်အဖြေမှန်ဘယ်ရောက်ကြောင်းအခြေခံလဲအဖြေမှန်လို့ချင်းအခြေခံကောင်းမှုမလို့ဘူးလားအခြေခံကောင်းမှဘာရမလဲအဖြေမှန်ရအဖြေမှန်အမှားယူသည်တိစေမယ်အမှားယူသည်တိစေမရှုတဲ့ဥပဒနာသည် အားကြီးတဲ့ဥပဒနာဘယ်ညာကျေစုပြုမဲ့ညာကဘယ်ကိုမျက်မှောက်ပြုရောက်လို့တရားထက်တာဘာလို့ခြင်းလို့မဟုတ်အေးကောဓမ္မတိတန်ဆိုင်တာပဲဘုရားလားဗျာအဲ့ဒါကြတော့တပည့်တော်တို့အထက်မြမကြီးဓမ္မဂရိကတွေကသိပြီးတော့မှကျွမ်းကျင်ကြပါတယ်ဒါသူတို့စီရပဲတပည့်တော်သိယူခဲ့ရပါတယ်ဗျာအဲ့တော့ရှင်များများလည်းပဲဩဒေသနာကွက်ဆိုတာအလကားထားတာမဟုတ်ဘူးအလကားမောက်တာမဟုတ်ပါလားသက်ဝိုင်းဆိုတာအလကားထားတာမဟုတ်
ဟဲ့မာတာမဟုတ်တမဂရိကပါလေဒေါတာခွတ်မလက်မြောက်အဲ့ဒါမျိုးမှသဘောပေါက်မာတာနောက်ဆက်လိုက်ဟုတ်လားဒေါတာခွတ်မလက်မြောက်အဲ့ဒါမျိုးမှသဘောပေါက်ဒါကြောင့်မျက်စိကိုဖွင့်နားကိုဆွင့်ပါစအတင်းပြင်းနဲ့အဲ့ဒါမဟုတ်ယောဂီချင်းမဟုတ်ရဲ့ယောဂီမှာကအင်္ဂါ၃ချက်ပြည့်စုံရမယ်မျက်စိကိုနားကို ပါစအတင်းပြင်းမျက်စိကိုဖွင့်စရာဒေသနာဆက်ဝိုင်းနဲ့ဒေသနာဆက်ဝတ်ကိုကြည့်ဖို့ဘုန်းကြီးကြည့်ဖို့မဟုတ်ဘူးဟုတ်လားဘုန်းကြီးကတော့ရုပ်လိုကြည့်ကြည့်မကြည့်ကြည့်ချော်ပြီးသားဒါကြောင့်မလို့မျက်စိကိုဖွင့်နားကိုဆွင့်မေးရင်ဘာလို့အောင်လဲဆေးရအောင်လို့ဘာလို့ဒါမှဒါမေးတဲ့အစ်မပေါ့ဗျတောင်းငေးတောင်းငေးနေအစ်မလားမျက်စိကိုဖွင့်နားကိုဆွင့်ပါစအတင်းပြင်းရစားရဖို့မဟုတ်ဘူးမေးရင်
ne dabu ne yesa ne di ma pya da ma bu athet ma athet ma athet ma to ja di ya poun ya chwe tan lo ne ho na tu a amle sain le ne yesa ne yesa na ma pya te ma pya lou ni da to ja yogi shi le no di ma mo mandale ma mandale ma na pya na lak ko sit au ma ne au ke kaung mi ka de lo shi yin di a sin pa bu ma lou la lo da la ye ဒါဖြင့်အခြေခံအစသုံးကခန္ဓာပရိစ္ဆသမုပ္ပါဘာလဲလို့ခန္ဓာပရိစ္ဆသမုပ္ပါခဲကောင်းပြီခန္ဓာပရိစ္ဆသမုပ္ပါဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဘာလို့ကလဲဝိပဿနာဆိုတာဘာပြောတာလဲဒါအရေးကြီးလာပြီနော်အဲ့တော့ဝိပဿနာဆိုတာဘာပြောတာလဲလို့မေးရင်ဝိသုဒ္ဓိမေမဟာတီကာကဘာဆိုတာလဲပညာတိထပိတဝါအနိစ္စာတိအာကာရဏဝိဝိတံပတ္တိတိဝိပဿနာဒါအစဒီပါဠိတော်အခိုင်ခံနေရတော့မကင်လို့မရလို့ကင်ပေးရတယ်အဓိကတော့ဘုန်းကြီးတို့မြန်မာလိုပဲပြောချင်ပါတယ်ဟုတ်မလားနော်ဒါကြပါဠိလေးမပါလဲနဲ့ပြောပြန်တယ်လဲမုတ်ကုတ်ရန်တုတ်လို့ပြန်ရောဘာလဲပါဠိမပါဘာမပါနဲ့တဲ့မုတ်ကုတ်ရန်တုတ်တဲ့တော့ပါဠိတရားလုံနေတာဟိုးဗျာပါဠိကတရားမဟုတ်ပါဠိကစကားဗျာပါဠိကဘာတော့ပါဠိကစကားဗျာဒါကြောင့်ဘုရားရှိခိုးတော်မြတ်ကြီးဟိုလက်ထက်တုန်းကတရားတွေကဆရာရောက်တယ်အရှင်မယားဟိုအရှင်မယားဒီအရှင်မြတ်ဟောသားခဲ့တဲ့တရားတော်တွေကိုဗျာနောက်လာနောက်သားတွေပြန်ဟောမယ်ဆိုမဂရဘာသာနဲ့ပဲဟောပါစီဗျာပါဠိဘာသာနဲ့ပဲဟောပါစီဗျာအခြားဘာသာတွေနဲ့ပြန်ဆိုမဟောပါစီနဲ့ဗျာဆိုတော့ဗျာရှိကိုတော်မြတ်ကြီးအနာဂရတညာတော်နဲ့ကြီးလိုက်တော့ဟဲ့ခွင့်မပြုနိုင်ဘူးတဲ့ဘာဖြစ်လဲရှမ်းကလည်းရှမ်းလို့ပြောအဓိကခန္ဓာညာရောက်ဖို့ပဲတဲ့ဗမာကလည်းဗမာလို့ပြောအဓိကခန္ဓာညာရောက်ဖို့တဲ့အင်္ဂလိပ်ကလည်းအင်္ဂလိပ်လို့ပြောအဓိကခန္ဓာညာရောက်ဖို့တဲ့ဘယ်ပါဠိလို့ဟောမှသာလဲဆိုတော့ယောဂရနိဗ္ဗာန်လူကျင်တဲ့ပုဂ္ဂိုလ်အရင်ပါဠိတတ်မလို့ကြားနေပြီဗျာဟုတ်ကဲ့လားအေးဒါကြောင့်မလို့အာဒီပုံစံတော့မရှိဘူးတဲ့သာသနာကွယ်သွားလိမ့်မယ်တဲ့ငါဘုရားရဲ့မေတ္တာစေတနာကရုဏာကမင်းမျိုးမှရွာတဲ့မိုးလို့မဟုတ်ဘူးတဲ့ဆိုလိုတာကအိန္ဒိယတိုင်းနာတစ်ခုတည်းအတွက်တော့မဟုတ်ဘူးကွာတဲ့အမေရိကန်ကြီးကြည့်ရင်လည်းရစရာမယ်တဲ့မြန်မာကြည့်ရင်လည်းရှမ်းကြီးကြည့်ရင်လည်းတကဘာလုံးတစ်လောကလုံးတော့ငါမေတ္တာကိုဖြန့်နာတာတဲ့ဒါဘုရားရဲ့မေတ္တာဗျရှင်းမလားဒါဖြင့်တရားဆိုတာကယောဂီဗမာရှိတာလေခန္ဓာမှာသမားရှိတယ်လေဟာတဲ့တရားသိဖို့ခန္ဓာပေါ်ဘာရောက်ရမလဲအဒါအရေးကြီးဆုံးပဲဗျဘောကြရဲ့လားအဲ့တော့ကျင်းသူရှင်မဂုမင်းကုန်းစတော်ပြားကြီးကိုတရားရရသွားချက်မဂုစတော်ပြားကြီးရဲ့တရားကတရားပါဠိမပါဘာမပါနဲ့ပြင်းစရာကောင်းတာဟုတ်ကောဟုတ်ရဲ့လားဗျာတဲ့သွားချက်တော့မင်းကုန်းစတော်ပြားကဟဲ့အထင်သွားမလွဲနဲ့တဲ့ဖျားလာရှင်မဂုဆရာတော်ကဣတရဘုရရမှာတဲ့
ဟာရှင်ပြဘယ်လိုဣတိတဲ့ဘွက်လဲဗျငါဖျားဟောကြတဲ့မကရပါတာပါဠိပါတာကိုမြန်မာစကားမြန်မာနဲ့ပြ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 ောတော့တာငါအိတ်ချက်တော်ဝိမလာတာလေဣတိတဲ့တဲ့ဒီလိုဗျဘာသာပြဣတိတဲ့ဘွက်ရမှာတဲ့ဖျားရှင်ဖိုက်ရိုက်ပြောတာလေဆိုတော့ကြီးอ่ะတို့ကြိုက်လားအဲတခါကြီးကိုခင်ဗျားတို့ဘာမှမတန်မြတ်မွေနေတဲ့ပါဠိလိုသိချင်လားလာခဲ့တယ်ကျုပ်တညာလို့ဟောပြမယ်မနေ့ကျရင်တခုံးမမေးနေတဲ့မ
ai giờ rồi, cái Pali lừa chị rồi, cái anh nhà này Pali lên nó bao tôi mua lọ bia bia, bia mì, mất tiêu, cái nhà ở đây thì đâu khai giao ta đấy, có bao áo chỉ lừa tiền lừa đi đấy, Pali mà bao rồi là bỏ rồi đấy, Pali bao rồi nó nằm lại rồi đấy, cái đi lô lừa nhà đó đâu mà lấy đi à, à, thế mà già, ông mà già, xem phong bị già nè, đi lô lừa đấy tôi giang mà xịt là hì, nhà nhà tiền mà lấy cũng khai là tiêu đó mày. Thì lúc này là giang ngô mà xí đó là ai lúc thêm mấy cha, ông mấy cha, xe mong mù lù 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 thì nó mà ba đi là dù mà đem bà bảo cái này khu nà bà lì à bà bảo là bên nhà tình thập bệnh đó à nếu xa đi ăn cà rì nào vui vui đem bắt đi đi vui bắt nà mà thả xin nhà rồi tây áp chó rồi tây áp hò rồi nè mà nên nè rồi tây áp hò yên tôi rồi nhà lông nà rồi cô xuyên là ông chi là ông chi bè hò rồi bè cô hỏi gì là gì đại nai đại nai gì mà thế này bây giờ tôi ấy cả chết này bây giờ nhà ấy cả chết này bây giờ cô ấy xin là bảo quan này thay là bây thua của nó này cô ấy anh yêu thua đó là bị phát hiện này ba má chết rồi mà nhà à rồi tôi mắm mì dùng lao cái này của xuyên này ăn khó khó rồi mắm mì đi rồi cái đó mà tập bông mắm mì đó đi nấu tập bông sẽ khó mày vậy là có mì đó bây giờ xem cô nào biết được bao nhiêu đấy bây giờ thì thay bây giờ bây giờ thì bây giờ của thay bây giờ quá khó bây giờ của khó đấy bảo khoa yam lên, thế rằng bị bên nhà cổ khoa yu, khan đa y phía bia cổ, miao sư đà tí, vui bát nà, giờ bảo đấy đâu, bên nhà cổ khoa yu, khan đa y phía bia cổ, miao sư đà tí, vui bát nà, giờ bảo bảo đấy đâu, bên nhà cổ khoa yu, khan đa y phía bia cổ, miao sư đà tí, vui bát nà thế vậy. Thà nám lại vậy, bây giờ Paramatthi vẫn mất gì, vui lên mất chuyện này nữa. Bây giờ Paramatthi quên, chắc là thay vui bát nào cũng mất chuyện vui rồi đó. Xem nào, ra cho mình luôn. Bây giờ cô khoái về, khán đại ý, phía bia cô nhiều sự đại đi vui bát nào. Có mấy đại biểu xem, ta đi xem mấy người đó, có mấy. Thế nhưng bây giờ cô khoái về rồi, bây giờ các bố chú ba đi đâu mà các sáu miêu sáu miêu đều biết bao đấy. Tôi đang nghĩ bây giờ mà anh này sáu miêu sáu miêu biết bao đấy. Sao miêu xe miêu đi, con luôn biếu mày thì yogurt nó nari yong con này mày, không phải nó, à rồi bây giờ mà tên anh ta bây giờ mà sao mà biếu xe mày có gùm nhà tôi xây nó lì lá ba lúa ấp đấy, không phải nó, sao mà biếu xe mày có gùm nhà tôi cái lúa đấy, ê, à lâu lâu xe này có gùm, à tôi chỉ là có gùm nhà tôi xây yogurt nhà tôi xây, mà tí mà chỉ để bây giờ năm miêu đó nào cũng lấy à mày, à đi bây giờ năm miêu cả ba lấy luôn mày, anh năm miêu về không mày nó, chỉ là cái sao miêu xe miêu xe đấy, yogurt đấy, à ye chỉ là bây giờ năm miêu cũng biếu mày. Ai nam yoga ba lê lu mê ye mà ta tê a vê sa ma na pinya tê ka ba lê ye a vê sa ma na pinya ba lê lu a vê sa ma na pinya sa lu ba ta pian ye ma shi da go a shi lu bi kho wo ta mou tha da di a vê sa ma na pinya ho bi no da sa lu ba ta pian mi no ma shi da go a shi lu bi kho wo ta mou tha da di a vê sa ma na pinya ma mi no nè, với sa mạn na bình nhã, sa lu ba đa bình mày, à xí đi à này ná lê lu ông khoa vật tâm thà đa đi, với sa mạn na bình nhã, hổ bi nó, bình mày, à xí đi à này ná lê lu ông khoa vật tâm thà đa đi, với sa mạn na bình nhã bận điều lẽ, chưa bận này bà đâu, à với sa mạn na bình nhã nè, với sa mạn na bình nhã bận điều lẽ, thập biết đâu à bà đâu, bé bây giờ nó nhiều, bà lo làm lấy, bây giờ mày, bây giờ cũng mới xuống nên được rồi, đó chứ là, có mấy đại viên, à với gia mình à, bây giờ rồi bây giờ cũng biếu nữa lấy bây giờ, sao lu bà đại viên nó đã tiêu đi à, anh lúc lên này bắt đầu, anh giờ đâu có ăn nào lấy à, xem nhà bà ông bây giờ thấy, nhớ cái rồi, cao khá chỉ là có bông tai bị mới xuống này, các bạn này, cao khá chỉ là có tan thanh nát bây giờ được bông ra này đi à, xem nào. À người đấy mà chấp nhận với ta là này bùng phổi rồi, mà siêu nè, na đi ra này nó không này trả lại mà yoga đấy, tự nhiên ta là bùng phổi rồi, mà siêu nè,
ဟုတ်လားနဘူးရှိပါပါရှိပါမေးသူရှိပါလော်ရင်းရှိပါပခုံးရှိပါတချမ်းရှိပါတပိုင်းရှိပါအောက်ပိုင်းရှိပါအထက်ရှိပါဘုရားဟောပါလို့တော့မပါဘူးကြိုက်ရင်ရှုပေါ့ဘုရားဟောမပါဘူးလို့ပဲပြောတော့ကြိုက်ရင်လုတ်ဟုတ်ကြလားလုတ်ရင်တို့တော့အဲ့လိုလုတ်တော့အကုသို့ဖြစ်မလားဗျမဖြစ်ဘူးမဖြစ်ဘူးဒါဖြင့်ခန္ဓာကိုယ်ပုံပိုင်းပြီးကြည့်စိုက်ကြည့်တဲ့အတွက်ကြောင့်မလို့တို့တော့အကုသို့ဖြစ်သလားမဖြစ်ပါဘူးမဖြစ်ဘူးနော်အကုသို့လည်းမဖြစ်တဲ့အပြင်မှာပညာကိုအာယုံစိုက်ကြည့်တဲ့အတွက်ကြောင့်မလို့သမထတော့ဖြစ်တယ်။ဘာလို့ဖြစ်တယ်လဲ။မှတ်တာသမထဤအာယုံဒီပညာ။သမထဤအာယုံဒီဝိပဿနာဤအာယုံဒီပရမတ်။သမထဤအာယုံဒီဝိပဿနာရဲ့အာယုံဒီမှတ်တာဆရာကိုယ်တိုင်ပညာပရမတ်မကွင်းရင်နောက်ကတပြီအဝေးကြီး။အားလုံးသဘောကျရဲ့လား။ဒါကြောင့်ကျေးဇူးရှင်တီကိုဆော်တော်ဘုရားကြီးကဘုန်းကြီးတို့ငယ်ဆရာကဘုန်းကြီးဆုံးပါဘာပြောမောင်သူနန္ဒာတွေဆရာဘာမှမဟုတ်တပြည်လဲဘာမှမဟုတ်ဘူးกว่าတဲ့သိကြရဲ့လားဆရာကမှပညာပရမမကွဲရင်တပြည်ရောကွဲဖို့လွယ်မလားဟေ့ဒါသိအရေးကြီးတယ်ယောဂီတို့ဒါဖြင့်ဝိပဿနာရှုရတာပညာကိုရှုရမလားပရမကိုရှုရမလားပရမရှုရမှာယောဂီတို့ရဲ့ဒါကြောင့်မလို့ယောဂီတို့ခေါင်းကားချက်လက်ကိုပုံပိုင်းပြီးတော့မရှုရဘူးဟာရှင်ကဆွတ်မပြောသားမှနဲ့ဟိုးဓမ္မတက္ကနီတွားကြည့်နိတ္တတနိစီဝတဘာဝရဲဗျဓမ္မတက္ကနီပါဠိတော်ကဝိပဿနာရှိမဲ့ယောဂီတဲ့နိတ္တတဲ့တတ္တလုံးရတန်တန်ပုံဟန်နမိတ်နိကိစ္စရမယ်တဲ့မိမိရဲ့အရှုခံတရားအာယုံနဲ့မှတဲ့ပုံတရားမပေါ်စင်းနေတဲ့ဟုတ်လားအဲ့ပုံတရားနေရာဘာလဲဗျအယိုးစုကြီးတွေအကြောပြန်မြန်းကြီးတွေအပုတ်ကောင်ကြီးတွေအယိုးတစ်စီစီကျနေတာတွေဟုတ်လားဒါတွေမပေါ်လာစင်းနေတဲ့ဒါ ਈ ပေါ်လာလို့ရှိရင်အတုပကမထမရဏနုတ္တိတော့ဖြစ်တဲ့အနုတ္တိ7ပါးတမထပဲအနုတ္တိ7ပါးဘာတော့တမထပဲဘုန်းကြီးပြောတာတုဋ္ဌဝိပတ္တကဝိပတ္တနာစစ်စစ်အတွက်ကိုပြောနေတာနော်တမထဥစ္စာမိတမထယာနိကလမ်းကသွားမဲ့ပုဂ္ဂိုလ်ဆိုရင်တော့ရှုကျင်လဲရှုပေါ့ဘောကြရဲ့လားဒီပါဠိတော့ဘုန်းကြီးပါဠိတော့ဒီကဝိတ္တိမဲ့မဟာတီကာကပြောတဲ့စကားလုံးကောက်ပြတ်ထားတာရှင်းမလားနော်ကျန်တာနဲ့သွားတိုက်ပြီးတော့ဒွေရောရှက်တယ်မဖြစ်စင်းနဲ့ဖယားကဓာတ်ရိုက်ပြောတာပဲပညာတိတ်သပေတဝအနိစ္စတိအာကာရိဏဝိဝိဒံပတ္တိတိဝိပဿနာပညာတိတ်သပေတဝပညာကိုခွာဒါရှင်းရှင်းလေးပညာကိုခွာခေါင်းငါးခြေလက်ကိုပုံပိုင်းပြီးတော့မရှုနဲ့အယိုးစုအယိုးကျော်အစာရည်အပြည့်အကျော်အယိုးအသားရည်ပုံပိုင်းပြီးတော့မရှုနဲ့32ကောဋ္ဌကစံပင်မွေးညွှန်းခြေလက်တိတွားရည်လို့ပုံပိုင်းပြီးတော့မရှုနဲ့ရှုရင်ဘာဖြစ်မလဲသမထဖြစ်မယ်ရှုရင်ဘာဖြစ်မလဲသမထဆိုသမထကုသိုလ်တော့မရဘူးလားနိဗ္ဗာန်တော့မရရှင်းမလားကုသိုလ်တော့နိဗ္ဗာန်တော့အာဒါဒီအဲ့ဒီဝိပဿနာလို့လာတက်လိုက်အဲ့ဒီဝိပဿနာဘာဝိပဿနာလဲအာနေတဲ့ဝိပဿနာရှင်းမလားဘာနဲ့ဘာမကွဲလို့လဲတဉ္ဉာဏ်နဲ့ ਪਰ မတ်မကွဲလို့ရှင်းပြီနော်ဒါကြောင့်ခေါင်းကားချိလိုက်တဲ့ကိုပုံပိုင်းပြီးတော့မရှိရဘူးဟုတ်မလားနော်32ကုဋ္ဌာကကိုပုံပိုင်းပြီးတော့မရှိရဘူးသုတ္တဝိပဿနာကိုပြောနေတာနော်ဟုတ်မာတိကမာတာတို့ဘာလို့မှာတော့ပါရပေါ့ဗျာမာတိကမာတာကြီးကိုရဟန်းပါ30ကနေကမဏပေးတဲ့အခါကျတော့ဒီ32ကုဋ္ဌာကနေပေးတာပဲပေးတဲ့အခါကျ32ကုဋ္ဌာကကြည့်ပြီးတော့မှသောတာပန်တည်တဲ့အနာဂတ်တည်တဲ့အဘိညာရတော့သွားမယူလိုက်နဲ့32ကုဋ္ဌာကိုကြည့်တာကတမာရီတီထောင်နဲ့တမထယန္တိကလမ်းရှင်းမလား32ကုဋ္ဌာကနဲ့နိဗ္ဗာန်ရတယ်လို့ဘယ်ဘုန်းကြီးမှလည်းမဟုတ်ရဘူး32ကုဋ္ဌာကဒီပါလဲတမာရီအခြေခံယူလိုက်တာဘာအခြေခံယူတာလဲဘုဗုဒ္ဓကသောနာတတိလို့ဆိုရင်တေသောကတိုင်းကိုအခြေခံယူတာဗျ။ဟုတ်မလားနော်။ဒါပြန်အခြေခံယူတဲ့အပိုင်းကတော့မရှိလားရှိမလား။ရှိတယ်ယောဂီတို့ရေ။ဒါအခြေခံယူတဲ့အပိုင်းမှရှိတယ်။တံဝေကညံအတုပကမ္မဋ္ဌာန်းရှုရင်အများဆုံးမြင်ပါတော့။တံဝေကညံပဲဗျ။ဘာညံလဲ။ဒါကြောင့်ကျေးဇူးရှိမဟုတ်ဆိုတော့ဘုရားကြီးကဘာပြောတယ်လဲ။ဟာအနုတ္တိ7ပါးတကားကျွေးရေ။အနုတ္တိဆိုတာ7ပါးတမထပဲกว่าလေ။ဘောကြပြီနော်။ကဲဒါပြန်လို့ရှိကိုအလွတ်လွတ်တာတမထနဲ့ဝိပဿနာကွဲဖို့တော့မလိုဘူးလား။ပညာနဲ့ပရမကွယ်ဖို့မလိုဘူးလား။ဒါဖြင့်သမထာကြီးအာယုံသည်ပညာ။ဝိပဿနာရဲ့အာယုံသည်ပရမ။ရှင်းမလား။ဒါဖြင့်ဝိပဿနာဆစ်ဆစ်ဖြစ်ခြင်းပညာနဲ့ပရမကွယ်ဖို့လိုမလို။လိုတယ်ဗျ။အားလုံးသဘောကျရဲ့လား။ရှင်းတော့ရှင်းရဲ့လား။အဲဒါကြောင့်မလို့ပညာနဲ့ပရမကွယ်ပြီမဲ့နဖြံမှာဒီစက်အသေးစိတ်ခွဲအောင်မဲ။ဟုတ်မလားနော်။စက်စက်နဲ့ကွယ်ပြီလို့ရှိရင်အဖြစ်နဲ့အပျက်ကိုအခြေခံသဘောတရားကိုပိုင်ပိုင်နဲ့နဖြံကြဆက်လက်ပြီးတော့ကျေးဇူးဆက်သွားမယ်ကဲကနေ့တော့နိုင်စီသွားပြီတော်ကြအောင်ဆိုဗျာအာလုံကိုဤချမ်းမာခြင်းဖေးချမ်းသာခြင်းဟာရီယာနှလုံးအိမ်ကြီးလင်းတန်ရှင်းခြင်းနဲ့ပြည့်စုံကြပြီလေဤဘဝဤခန္ဓာနဲ့ပင်အ
အရိယာပုဂ္ဂိုလ်တုပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ။